တော့ကစားတင်ဖြစ်ခဲ့တာကကြတော့ဘယ်လိုမှအရန်အဲ့ချိန်မှာတယောက်တည်းပဲရှိတော့တယ်လို့ခံစားရတာပေါ့အဲ့တော့တခါလေအလုပ်တွေပင်ပန်းပြီးပြန်လာတဲ့ခါကျတော့အဲဘာကြောင့်အဲ့လိုအဲ့ဒီအချိန်မှာ depression ဝင်လာလားဘာဖြစ်တာလဲတော့မသိဘူးအဲ့ခါမှာဟိုတွေးဒီတွေးနဲ့ကိုယ့်အကူဘာကြောင့်တက်ရှင်နေရမှလဲမသိအဲတချင်းဆိုပြီးခီးကနေပြန်ရောက်လာတယ်အိမ်ပြန်ရောက်လာတယ်အိမ်မှလည်းဘူးမှလည်းမရှိဘူးတကယ်ချင်းလည်းဘူးမှမရှိအဲ့တော့666ကက်ကက်ပေါ့နော်အဲ့လိုကိုတယောက်တည်းပဲကြံနေတယ်လို့ခံစားအဲ့မှာအလုပ်ကလည်းပြန်ပြီးကိုယ့်ရဲ့ခွေကိစ္စလည်းခေါင်းထဲပြန်ရောက်ပြီးအဲဘာကနေဘာခွေရလည်းကိုပြီးတဲ့လောက်ဖြစ်နေပြီဆိုတော့ဘာကနေဘာစားလို့ရမှလည်းမသိအဲ့ဆိုမသိတာတွေအရန်များတဲ့ခါကျဘသူလည်းမေးရမှလည်းမသိဘာလည်းအာတငယ်ချင်းလည်းနားမှမရှိနေတဲ့ခါကျအဲ့မှာတော်တော်လေးဟိုလုံးလီးဖြစ်တယ်လို့ခံစားတော့ရအဲ့တော့အဲ့လိုမျိုးရေးတင်တယ်တော်တော်နှစ်ရက်သုံးရက်ကြာအောင်အဲ့ဒီ fee ဖြစ်နေတာပေါ့အမေကအရန်တိကျတဲ့လူတော်တော်များတိတယ်အရန်ခံစားလွယ်တယ်ကြည့်ရင်အရန်မာတာပေါ့နော်တခါတနေ့ကျတခါလေးစကပုံတစ်ခုရှိရပေါ့အတများပြောကြပါဘူးဒီအပြင်မှာအရန်မာနေတဲ့လူကအပြင်မှာမာချင်အောင်ဆောင်နေတဲ့လူကဒါအရန်စိတ်ကိုအရန်စိတ်ပြော့တာကိုလူတွေတိမှာဆိုလို့ကွာမာပြနေအမေအရင်ကတည်းကအဲ့ဒီစိတ်ရှိရအမေဒီကိုရန်ဆယ်တန်းကလေးကနေအရန်မိသားစုအရန်ခက်ခဲခဲ့ဒါပေမဲ့အမေဘတော်မှလည်းအင်တာဗျူးတွေမှာလည်းမဖြေအိုက်တော့မှတော့လည်းအမေမဖြေခဲ့သူကမိသားစုအကြောင်းအဲဒီခက်ခဲခဲ့တဲ့အကြောင်းတော့ဘဝအကြောင်းတွေဘာပြောမဖြေချင်အမေအဲ့ချင်လို့ဆိုဘာဆိုပြောစရာကောင်းတဲ့အကြောင်းတွေမဟုတ်တော့ပြန်မပြောချင်အဲ့တော့တငယ်ချင်းတွေတောင်ပြောတယ်အဲ့လိုဒီအိုက်တော့သူပြန်နေအရှင်းရတော့မှပြောနင်းတို့တွေဆင်းရဲရယ်ဆိုတာလို့ဩငါတို့အရင်ဆင်းရဲရယ်အဲအိမ်မှာကွာဟင်းကောင်းတော်မစားရငပိရေးလေးနဲ့ပဲစားရတယ်ဆိုတဲ့မျိုးဆင်းရဲမှုမျိုးလို့ငါတို့ဆင်းရဲရယ်ဆိုတာကလို့အဲဒီငပိရေးနဲ့ဒီသမင်းအိုးထဲမှာသမင်းဖြစ်လာဖို့တဲ့ကိုရိုင်းရုံးကန်ရမျိုးဆင်းရဲမှုမျိုးလို့အဲ့တော့အဲဒီဘဝအကြောင်းတွေဘာတွေအင်တာဗျူးမှာပြောခိုင်းတယ်မပြောချင်အပြောစရာကောင်းတာလည်းမဟုတ်တော့ခါကြတော့အဲ့ဒီလိုငိုမိမှလည်းအဲ့လိုစိုးရိမ်နေအဲ့တော့ဘတော်မှမပြောဘူးတော့ပြောလဲပြောမှာမဟုတ်ပြင်ရောမရဲ့ဘဝကလည်းနောက်ကြောင်လည်းလုံးဝမလခဲ့မလခဲ့ခါကြောင်လည်းပြောလဲမပြောချင်ဘယ်တီးရလူလည်းတီးရတီးရင်လည်းတီးရောအဲ့လိုကွယ်ဝတ်ထားအဲ့လိုကွယ်ဝတ်ထားချင်လို့မပြောတာမဟုတ်ဒါပေမဲ့အခွင့်ခါကြုံရင်ဟုတ်တယ်ပြောပြတယ်ဟုတ်တယ်အရင်တော့ဟိုစင်တယ်မှလည်းတချင်းဆိုဘူးတယ်ဈေးလည်းအဲရောင်းခဲ့ဘူးတယ်ခောက်ဆဲလားအကုန်စိမ့်လားအကုန်ရောင်းခဲ့ဘူးဒါမျိုးပေါ့ဒါပေမဲ့အဲအသိစိတ်တွေဘာတွေတော့မပြောချင်ပျော်စရာလည်းကောင်းခဲ့တာမဟုတ်တော့လေအဲကြတော့ကိုချီတော့ကိုဆယ်တန်းပြီးကြတဲ့နေရက်တည်ခဲ့တယ်ဒီပြိုင်ပွဲပြိုင်နေတဲ့အချိန်မှာတော့ဟောမယ်နည်းနည်းလေးစီးပွားရေးပိုင်းနည်းနည်းလှုပ်တက်နေပေါ့ကျုပ်ပြီးသွားလိုက်ဒီလိုလာလဲအဲလှုပ်တက်နေတဲ့အချိန်မှာတော့နည်းနည်းလေးစင်ပြေနေတဲ့အချိန်ဆိုတော့အဲကိုပျော်ရွှင်နေတဲ့အချိန်ဆိုအဲစိတ်ညစ်တော့ကဘဝအကြောင်းတွေမပြောချင်တော့ဟောမယ်ဘယ်တော့မှမပြောခဲ့အဲတော့စိတ်ညစ်နေပြီးအဲဝမ်းနေနေပြီးဆိုရင်အဲဘယ်လိုပြောမလဲလက်နာတယ်လို့ခံစားလိုက်လက်ကျိုးတဲ့လူတွေဟောမယ်ကြီးလိုက်တယ်ဒါဟောမယ်အခုဒီတောက်လျှောက်ဖြတ်တန်းလာတဲ့ခံစားချက်ပေါ့နော်တောက်လျှောက်ဖြတ်တန်းလာကိုယ့်ရဲ့စိတ်ကအဲ့လိုမျိုးပဲဖြတ်တန်းခဲ့လက်နာရလို့ခံစားမိလာပြီဆိုရင်လက်ကျိုးတဲ့လူကိုကြည့်လိုက်တဲ့အာငါမျက်စိနာနေလို့ပဲလို့ခံစားလိုက်ရင်မျက်စိမရှိတဲ့လူတွေကဟောမယ်အဲ့လိုကြည့်လိုက်တဲ့ပြီးရင်စိတ်သက်ကြနေပြီငါကိုကန်ဆိုးဆုံးလို့အဲ့လိုထင်နေပြီဆိုရင်လုံးဝဘယ်လိုပြောမလဲငါလုံးဝမွဲနေပြီကွာဒါလေးတောင်ငါလှုပ်ဖို့တောင်မှငါအဆင်မပြေလို့စဉ်းစားလိုက်ပြီဆိုရင်လုံးဝမိဘမဲ့သမင်းစားစရာတော့မရှိတဲ့လူတွေကိုစဉ်းစားမှအဲ့လိုမျိုးဖြေးလိုက်အဲ့လိုဆိုဖြေးတာတယ်အဲ့ဆိုတော့အဲတခါလေးဆိုကိုယ့်အကူပဲကြိတ်ပြီးမှငိုလိုက်တာတွေရှိရဲ့အဲကြင်တာမာတာမျက်ရည်လည်းအရန်လွယ်တယ်အဲကြတော့အဲအဲ့လိုမျိုးပါပဲကိုပဲအဲအားပေးတယ်ကိုစိတ်သက်ကြံကိုပဲအားပေးတယ်အဲကိုစိတ်သက်ကြံကိုတက်ပူပြီးစိတ်သက်ကြံစရာကောင်းတဲ့လူတွေကြည့်မှာဟောမယ်ပြန်ကိုဖြေးတာတယ်အိမ်ကလည်းမပြောချင်ဘာလို့ကိုတော်မှအဲ့လိုဖြစ်နေရဆိုကိုကအိမ်ကိုပြန်ကြည့်နေရလို့ဆိုသူတို့ပူတော်မှစိတ်သက်ကြံဘတော်မှပြောလည်းမပြောလို့ပြေးလားပြေးတယ်ဘာမှမဖြစ်အေးဆေးဘာမှမဖြစ်ဘူးအေးဆေးနဲ့ပဲကိုအရန်အဲ့လိုရုန်းကန်ခဲ့အောင်ပေါ့